အားလုံးပဲမင်္ဂလာပါရှင် Storytime Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပန်တာဝုံဝုံလေးတွေရဲ့မျက်ရည်ဆိုတဲ့ပုံမြင်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တကာရုံးကတောကြီးမြင်းမဲကြီးမှာပန်တာဝုံဝုံတွေနေထိုင်ကြတယ်ဟိုရုံးကပန်တာဝုံဝုံတွေဟာဒဂုလုံးဆော့ဆော့ဖြူကြတယ်အခုပန်တာဝုံဝုံတွေဟာမျက်လုံးတစ်ဝိုက်မှာလည်းမဲနေနေတယ်နှာခေါင်းကလည်းမဲတယ်နှရွက်တွေကလည်းမဲတယ်ဟိုရုံးကဒဂုလုံးဆော့ဆော့ဖြ
ပြန်သွားရှော်ရဲခွေတနေ့မှာပေါ့လာနေကြထုံးစံတိုင်းဝဝန်လေးတွေနဲ့တူကစားမှုရှောင်လာကြတယ်ဒါကြောင့်ဟေ့ငါတို့အတူတူကစားကြရအောင်သူတို့ကတော်ရဲမှာပြေးလာပြီးတော့ကစားကြတယ်မောပန်းလာတဲ့အခါမှာတော့မောပြီးခွေခဏနားလိုက်ဦးမယ်ဟေ့ပန်တာဝဝန်လေးတွေရညင်သက်စွာအနားယူနေကြတယ်တပင်ကိုမိပြီးတော့အိတ်တဲကောင်ကအိတ်ရခင်ပြေမောမှာမောက်ပြီးမိနေကောင်ကမိနေအဲ့ဒီအချိန်မှာစတဲ့ကြီးတကောင်ကပန်တာဝဝ